ဟုတ်ကဲ့ကျွန်တော်ရဲ့ YouTube channel ပရိသတ်များကိုအားလုံးမင်္ဂလာပါဗျာဒီ comparator စကားပြော pattern လေးကိုတော့တစ်ခုကိုတစ်ခုနဲ့နှိမ့်ရှန်တဲ့ခြေနေမျိုးမှာအသုံးပြုပြောဆိုလေးရှိကြပါတယ်ပို့ပြီးတော့နားလည်သဘောပေါက်သွားအောင်ဥပမာပုံစံလေးတွေနဲ့ဆက်ပြီးလေ့လာကြည့်ရအောင် Compared to. နှိုင်းယှဉ်ရင် Compared to. နှိုင်းယှဉ်ရင်ဥပမာပုံစံများ Compared to other students, she is quite hardworking. တခြားကျောင်းသားတွေနဲ့နှိုင်းယှဉ်ရင်သူမကအရန်ကြိုးစားပါတယ် Compared to other students, she is quite hardworking. တခြားကျောင်းသားတွေနဲ့နှိုင်းယှဉ်ရင်သူမကအရန်ကြိုးစားပါတယ် Compared to city life, country life is quiet and peaceful. မြို့ကဘဝနဲ့နှိုင်းယှဉ်ရင်ကျေးလက်ဒေသကဘဝကတိတ်ဆိတ်ငြိမ်သက်အေးချမ်းပါတယ် Compared to city life, country life is quiet and peaceful. မြို့ကဘဝနဲ့နှိုင်းယှဉ်ရင်ကျေးလက်ဒေသကဘဝကတိတ်ဆိတ်ငြိမ်သက်အေးချမ်းပါတယ် Compared to fans, air conditioners are more comfortable. လေပန်းကနဲ့နှိုင်းယှဉ်ရင်အဲကွန်းတွေကပိုပြီးတက်တောင့်တက်တာရှိတာပေါ့ Compared to fans, air conditioners are more comfortable. လေပန်းကနဲ့နှိုင်းယှဉ်ရင်အဲကွန်းတွေကပိုပြီးတက်တောင့်တက်တာရှိတာပေါ့ဆွေးနွေးပြောဆိုမှုများ So how do you like your new job? ဒါဆိုမင်းလုပ်တစ်ကိုဘလို့တောင်နှစ်သက်သဘောကြတာလဲ Compared to my last one, it's a lot more interesting. အရင်အလုံးနဲ့နှိုင်းယှဉ်ရင်အရန်ပိုပြီးစိတ်ဝင်စားဖို့ကကောင်းပါတယ် What was your last job? မင်းရဲ့နောက်ဆုံးအလုပ်ကဘာလဲ I was a night security guard. ညဆောင်လုံခြုံရေးတစ်ယောက်ပါ That sounds interesting. စိတ်ဝင်စားဖို့ကောင်းပါတယ် Not really, since compared to my new job, I hardly saw anybody else while I was on duty. တကယ်တော့မကောင်းပါဘူးငါလုပ်တဲ့နဲ့နှိုင်းယှဉ်ရင်တာဝန်ကျစဉ်တခြားသူကိုတစ်ခါတလေမှပဲတွေ့ရတာ